ရန်ကုန်ပြည်ပွဲကြီးမှာပစ္စုပန်ရန်ကုန် East Winner ဆုနဲ့တူ But Miss Hughes ကရဲ့ Best Evening Gown တိုင်တယ်ဆုနဲ့ဆုရရှိခဲ့တဲ့အတွက်ကြောင့်မလို့ Congratulations တင်လာရေးလုပ်တာပါရှင်ဒီလိုတော့ဟုတ်ဟုတ်ညီမတို့ဆရာလေးညီဆရာလေးကဆရာလေးနဲ့ညီမနဲ့ပေါင်းပြီးလုပ်ပြရလုပ်တာပါရှင်တော့အဲ့တော့နောက်တစ်ဆင့်ရချင်းနေပြူလေးဟုတ်နောက်တစ်ဆင့်ကတော့ဟိုအခုပွဲရတော့အကောင်အားလုံးအခက်အခဲမရှိအောင်နည်းပြီးဆုံးသွားဖြစ်ပေမဲ့နောက်တစ်ဆင့်ကတော့ဟိုကိုတဲတော်တဲ့သူကိုတက်စီမြာကြတဲ့သူရဲ့အများကြီးပါဝင်တဲ့အတွက်ကြောင့်မလို့အများကြီးကြိုးစားရမှာပါအဲ့တော့လာလာလာဖြစ်နေတယ်အဲ့ဒါတော့ကိုရဲ့ကြိုးစားမှုရဲ့ကတရားရဲ့ဟိုကိုနဲ့ထိုက်တန်နေတော့ရမှာပါကိုကြိုးစားမှုဒီလိုအပ်ချက်တွေရှိနေသေးတယ်တော့ရမှာမဟုတ်ပါဘူးကြိုးစားမှုရဲ့အများကြီးကြိုးစားမှုလိုအပ်တာဖြစ်တဲ့အတွက်ကြောင့်ဟိုလိုဟိုကိုယ်တိုင်လည်းအများကြီးကြိုးစားရမယ်ဟိုစုကတော့ကိုထက်စီနီယာတွေလည်းများတယ်ကိုထက်တော်တဲ့သူအရေးရှိရှိတဲ့သူတွေလည်းများတာဖြစ်တဲ့အတွက်ကြောင့်ဟိုလိုကိုကံကောင်းမှုရှင်တော့ရပါမယ်ကိုကျူးစားရင်တော့ရမယ်တကယ်လို့ကိုကျူးစားမှုရောနေသွားတာဖြစ်စေကိုနဲ့မထိုက်တန်တာဖြစ်စေဟိုလွဲချော်သွားခဲ့တာတို့တော့ကြုံနိုင်ပါရဲ့ရှင်ဒီပြိုင်ပွဲကဘယ်လောက်ပြောင်းလဲသွားစီမလဲဘယ်လောက်ပြောင်းလဲသွားစီနိုင်လဲဆိုတော့ပြိုင်ပွဲတစ်ခုပေါ်မှာတော့ဟိုဂုံပြိုင်ပွဲမှာဆုရသွားရဲ့ဆိုလို့ရှိရင်တော့ဂုံတစ်ခုကတော့ရသွားပဲလीနံပါတ်တစ်ခုတော့ရပါတယ်ဂုံတစ်ခုတော့ရပါတယ်ဒါပေမဲ့ကိုဘဝကြီးကိုပြောင်းလဲနိုင်ဖို့ဆိုလို့ရှိရင်တော့ကိုယ်တိုင်အဖက်ဖက်ကနေဟိုအများကြီးကြိုးစားရအောင်ပါကြိုးစားရမှာပါရှင်မင်းမျိုးလို့လောမှာမင်းလည်းလာမှာကိုဘာအခုကတော့အခုလောဆယ်တော့ဒီ Mystic Debas မြန်မာပြိုင်ပွဲအတွက်ပြိုင်ပွဲဝင်ပေါ့နော်ဟိုပြီးသွားလို့ရှိရင်တော့ညီမသမီးအနုပညာလုပ်ဒီဟိုဝါနာပါတဲ့အမှုပညာအလုပ်တွေကိုဆက်ပြီးတော့လုပ်ပါမှာပါရှင်။ရက်ဆက်ကူတွေပြန်ပြီးပွဲလုပ်ပြီ။ဟုတ်ရက်ဆက်မှာလည်းလုပ်တယ်ရှင်။အဲ့ဒါဘူးလုပ်ပြီးဟိုလို။ဟိုအိမ်ကအိမ်နဲ့တငယ်ချင်းတွေနဲ့လုပ်ပြရမှာနော်။တငယ်ချင်းတွေကတော့ပွဲလုပ်ပြီးငါတို့ကနေမုတ်လိုက်ကြည့်မှရမယ်။ဟိုပွဲလဲလာလို့ပေါ့နော်။နေဆူရတဲ့အဲ့ evening gown လေးဝတ်ပြီးတော့ဟို crown ဆောင်းပြီးတော့ရက်ဆက်မှာလည်းပွဲလာလုပ်ပြီးအကုန်လုံးကနေကိုအားပေးနေကြတာ။ဟိုသူတို့ကလည်းနေမပစ်ထားနဲ့ပေါ့နော်။ကိုအားပေးနေတဲ့သူတွေရှိတယ်လာတွေ့ဆိုလို့လာပြောလာတယ်ညီမရှက်ရှင်းမယ်ပွဲပြရတယ်ဒီနေ့ပွဲပြီးနောက်နေ့ဟိုရက်ဆောက်ကိုတန်းပြန်ပြီးတော့ပွဲလေးလုပ်ပေးလိုက်တာပါရှင့်ဆိုတော့အဲ့ဒီမှာတခြားအဲ့ဒိတ်တွေတက်တာပြီးတော့သူကပြီးတော့ခုခန့်စီသူကရောဟိုခုခန့်စီသူကတော့သူ့ဟိုညီမမိရတဲ့ရှင်မှာသူဒီဘက်ကိုရောက်နေရပါတော့ရှင်းပြီပဲရောက်နေရဲဆိုတာနဲ့ညီမပွဲလာတက်ပြီးပါလားဆိုပြီးတော့သူ့ကိုညီမဖိတ်လိုက်တာပေါ့နော်သူကတော့မအားဘူးဟိုမတိကျဘူးပေါ့နော်လာဘူးကတော့မတိကျဘူးသူအလုပ်တွေရှိရပေါ့နော်ညီမပြောလိုက်တဲ့နေ့ဆိုလဲသူအောင်ပန်းမှာပါပေါ့နော်ဟိုအလုပ်တွေရှိရအတွက်ကြောင့်မလာဘူးမတိကျဘူးဟိုစူးစမ်းပြီးတော့လာပေးမယ်လို့ပြောတယ်ဒါပေမဲ့ညီမပွဲသိကျတော့လဲသူမအားဘူးပေါ့နော်အကိုဟိုပွဲကလာပြီးမှလာပေါ့နော်လာခဲ့ပြီပါအကုန်လုံးညီမကိုခန့်စီသူလာမယ်လို့ပြောထားတယ်ပေါ့နော်ဟိုအကိုကလည်းတွေးရှင်နေကြတယ်အကုန်လုံးကလာခဲ့ပါဆိုပြီးတော့ညီမကပြောလိုက်တာနဲ့သူကဟိုရှင်းရှင်းရောက်လာပြီပေါ့ဟုတ်အဲ့တော့အင်ဂျရာနာကူမပန်ဒရာပန်ဒရာဟုတ်ပန်ဒရာလာပန်ဒရာပန်ဒရာဟုတ်ဘာဒိတ်ပဲဘာဒိတ်ပဲလဲဆိုတော့ဒီဘယ်လိုလဲဘီနက်ထွက်ပြီးတော့ဆရာနဲ့တိုင်ပင်ပြီးတော့ဆရာပြည့်ရနေပြီပါအဲ့လူကြီးကဘူမလို့ခေါ်မှာပန်ဒရာလို့ဟိုငယ်လေးကတည်းကသူတွေကအကုန်လုံးတော့ပူမလို့ပဲခေါ်ကြပါတော့ပန်ဒရာဆိုတော့အမှုပညာနာမည်ကိုပန်ဒရာလို့ပဲပြီးလိုက်တာပေါ့ဟိုသူတို့အစီအပြေတလို့ခေါ်လို့ရပါတယ်ရှင့်အဲ့တော့ဂျင်းထရိနာလို့ဂျင်းဖွင့်မှာဂျင်းကတော့ဖွင့်ထားပါတယ်ရှင့်ဟိုထရိနာကတော့ဒီမှာဟိုဂျင်းမာတော့ဟိုထရိနာပဲခေါ်ပြီးတော့ပဲထရိနိုင်ပါတယ်ဟုတ်တမီးကတော့ဟိုကိုထရိနာမလုပ်ဘူးဆိုပေမဲ့လည်းကိုကဒီပညာတထားတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုတူအပ်တဲ့သူတွေကိုလိုအပ်တဲ့သူတွေအကြံဉာဏ်ပေးလို့ရှိရင်တော့အကြံဉာဏ်လေးပေးဖြစ်တယ်။ဥပမာကိုကဂျင်းဆော့နေရဆိုလို့ရှိရင်ဒီစနစ်မှားလေးရှိလို့ရှိရင်တော့ပြန်ပြင်ပေးတာမျိုးလေးတော့လုပ်ပါရဲ့ရှင်။ဖြစ်တော့ဘုံမှာခေါ်ကံကြော်ကဒီလိုပါလို့စူရီရရစမ်းထားတယ်။ဟုတ်။စူကတော့ညီမကဒီ Miss Universe ညီမပြန်ဖို့အတွက်ကတော့ငယ်လေးကလေးကအိမ်မရှိရဲ့အခုတော့အခုချိန်မှာတော့ဝင်ပြိုင်မှာပါဝင်ပြိုင်ရတော့မှာပေါ့နော်ဟိုပြိုင်ပွဲမှာတော့ညီမကအရင်
အရင်ကတည်းကလည်းပြန်ရှင်ခဲ့တဲ့ပြန်ပွဲဖြစ်တဲ့အတွက်ကြောင့်မို့လို့အကောင်းဆုံးပြင်ဆင်ပြီးတော့ကြိုးစားသွားပါမယ်။ဟိုစုကတော့အကုန်လုံးကတော့ဝင်လာရရှင်ကြတဲ့သူတွေကြီးပဲလေပြန်ပွဲနေအကုန်လုံးကတော့ဒါပေမဲ့ဟိုညီမကလည်းဒီဝနာစုကြီးကိုပျော်လင့်တယ်ဆိုပေမဲ့ဟိုကန်တရားရဲ့ကိုနဲ့ထိုက်တန်တာမထိုက်တန်တာရဲ့ပြီးတော့ကိုကြိုးစားမှုရဲ့ဟိုအများကြီးအဖက်ဖက်ကနေလိုအပ်ချက်တွေလိုအပ်တာတွေရှိတာအတွက်ကြောင့်မို့လို့ကိုမရခဲ့ဘူးဆိုလို့ရှိရင်တော့မှဟိုဒီ Miss Universe ညီမ2023ပြိုင်ပွဲကြီးမှာဝင်လာမရခဲ့ဘူးဆိုရင်တော့ညီမအနုပညာဘက်မှာလိုအပ်တာတွေတည်ယူထားတယ်အနုပညာအတွက်ကိုအနုပညာလမ်းကြောင်းမှာထောက်ပံ့ဖြစ်စေမဲ့ပညာတွေကိုတည်ယူထားဖြစ်တဲ့အတွက်ကြောင့်မို့လို့ဒီပညာရပ်တွေကိုအသုံးချပြီးတော့အကောင်းဆုံးကြိုးစားသွားပါမယ်ရှင်အဲ့တော့ဆက်သွေးခြင်းလေးဆက်သွေးခြင်းဆက်သွေးခြင်းဟိုညီမတမီးရဲ့ဟို Facebook account နဲ့ဆက်သွေးလို့ရပါရှင်ဘုံမဟို Facebook account ကတော့ဘုံမဆိုပြီးတော့ခွေးစာခွေးဘိန်းနဲ့ပန်သွားဆိုပြီးတော့ပဲဟိုဖွင့်ထားပါတယ်ရှင်အဲ့တော့ဒီလိုတစ်ခါလုတ်တိုင်းမှာရက်ကူကလူဝိုင်းပါဆိုဘာလို့လိုက်တွေ share ပြီးရေလုတ်တိုင်းနေပါလဲဟုတ်ဟိုအဲ့ဒါတော့ like share လေးလောက်ခိုင်းတာတော့တမီးကိုအားပေးနေကြတဲ့သူတွေအကြောင်းမလို့ပေါ့နော်သူကတမီးကိုအားပေးတယ်ရှစ်လဲရှစ်ကြတယ်ဟိုအဲ့လိုလူကြီးရှိနေတဲ့အတွက်ကြောင့်မလို့ညီမအကူကြီးတောင်းတာပေါ့နော်အဲ့လိုမျိုးဟိုဒီစုလေး like and share လေးလောက်လာတော့ငါ့ကိုရှိတဲ့သူတွေကတော့ငါ့ကို supporting ပေးမှာပဲသူတို့အကြောင်းမလို့ငါဒီစုတွေရလာတာအဲ့ဒါအကြောင်းမလို့ဟိုသူတို့အထောက်ပံ့တဲ့တမီးဒီစုတွေရလာတာလည်းပါပါတယ်ရှင်အဲ့တော့တပတ်မှာတော့ဒါကဟင်းစိုးစီမှာတနန်းတက်တယ်။အဲ့တနန်းမှာချိုးလဲနေရရနေတယ်။ဟုတ်။အဲ့တော့တမီးရတဲ့ပြောင်းလဲနေတယ်။ပြောင်းလဲလာတော့ဘူးလားဆိုတော့တမီးသွားရတယ်အချိန်မဖြုတ်ရသေးဘူးနော်။ဟိုမဖြုတ်ရသေးဘူးပြီးတော့ဒီပန်ပွဲလဲအော်ဆိုင်နေရဖြစ်တဲ့အတွက်ကြောင့်မလို့ဟိုတစ်ခုဆိုတစ်ခုပဲ focus ထားချင်တာဖြစ်တဲ့အတွက်ကြောင့်မို့ပန်ပွဲမပြီးမရှိတော့ပန်ပွဲနဲ့ပတ်သက်တာတွေပဲတမီးအကောင်းဆုံးပြင်ဆင်ကြိုးစားသွားမှာပါရှင်။ဟုတ်ပန်ပွဲပြီးဆိုလို့ရှိရင်တော့အမှုပညာအတွက်ကိုကအဲ့ဒီပညာအလုပ်တွေနဲ့ပတ်သက်တဲ့အရာတွေမှတ်သမျှကိုတော့အကောင်းဆုံးကိုစမ်းညာပြန်ရှိသိပြီးအကောင်းဆုံးစူးစမ်းပြီးတော့လောက်ကောက်လောက်ကန်သွားပါပါရှင့်ပြီးပြီ